မင်္ဂလာပါ stream မြန်မာ tv နဲ့ပြည်စုံ entertainment.com တို့ကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာကျွန်တော်တို့ရဲ့ကဘာကြိုဟာဆိုရင်ထူးဆန်းတဲ့အရာတွေအံ့ဩစရာကောင်းတဲ့အရာတွေနဲ့တမန်အားဖြင့်နားလည်ဖို့ခက်ခဲတဲ့လေဝတ်ချက်တွေပြည့်နှံ့နေတဲ့နေရာတစ်ခုပဲဖြစ်ပါတယ်တခါတလေထူးချွန်တဲ့သိပ္ပံပညာရှင်တွေကတော့ရှင်းမပြတ်တတ်အောင်ဖြစ်ရတဲ့ဒီလိုထူးဆန်းပြီးအံ့ဩစရာကောင်းတဲ့အရာတွေများစွာတွေကမှတစ်ခုနဲ့တစ်ခုထပ်နေတဲ့ကြောက်တုံးတွေလည်းအပါအဝင်ဖြစ်ပါတယ်ကြီးမားတဲ့ကြောက်တုံးကြီးတွေကိုမြေကြီးကနေခွာပြီးလေထဲမှာထားဖို့ဆိုတာကတော့တကယ်ကိုမဖြစ်နိုင်တဲ့အရာပါဒါပေမဲ့ဒီတစ်ခေါက်မှာတော့ရှင်းပြဖို့ခက်ခဲပြီးယူဘဗေဒဆိုင်ရာနိယာမတွေကိုစိန်ခေါ်လိုက်တဲ့ကမ္ဘာအထူးဆန်းဆုံးကြောက်တုံးတွေရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အစီအစဉ်ဆက်ကင်မှာကျွန်တော်တို့ရဲ့ Facebook page တွေကို like လုပ်ထားကြပါနဲ့ကျွန်တော်တို့ရဲ့ YouTube channel တွေကိုလည်း subscribe လုပ်ထားပြီးဒီလိုစိတ်ဝင်စားစရာ video အသစ်တွေကိုအူဖြည်းဖြည်းကြည့်ရှုဝင်ရအောင်ဘေးနားကခေါင်းလောင်းကလေးကိုနှိပ်ထားဖို့တောင်းဆိုလိုက်ပါတယ်ကဲစင်သစ်ဖြင့်တော့ဆက်လိုက်ကြအောင်ပါကြိုက်သီယိုဖျားလုံးခဲ့တဲ့နှစ်ပေါင်း2500ကျော်လောက်ကကြီးမားတဲ့ကြောက်တုံးကြီးတစ်ခုကမြန်မာနိုင်ငံကကြိုက်ထီးယိုတောင်ထိပ်ပေါ်မှာတည်ရှိနေခဲ့ပါတယ်။ပင်လယ်ရေမျက်နှာပြင်အထက်ပေပေါင်း3600အမြင့်မှာရှိတဲ့တောင်ထိပ်ပေါ်မှာအံ့ဩစရာကောင်းလောက်အောင်ကိုဟန်ချက်ညီညီတည်ရှိနေတာဖြစ်ပါတယ်။မြန်မာလူမျိုးတွေရဲ့အယူအဆကတော့နှက်ပြီကလာတဲ့တကိုးစွမ်းအားတွေပါလာကြအောင်ဒီလိုလေးလံတဲ့ကြောက်တုံးကြီးကအောက်ကိုကျမသွားတာလို့ဆိုကြပါတယ်။တမိုင်းရဆိုရင်အရာဗုဒ္ဓဖရာရဲ့စံတော်ကိုကြိုက်ထီးယိုတောင်အနီးမှာရှိတဲ့ရတေကြီးထံစွန့်ခဲ့ရာကနေအချိန်ကြာလာတော့တကိုးကြီးလာတဲ့ဗုဒ္ဓရဲ့စံတော်ကိုတီထားကိုးကွယ်ဖို့အတွက်တရားမင်းဟာလူပြည်ကိုဆင်းသက်လာပြီးရတေကြီးဦးကောင်းပုံတရံရှိတဲ့ကြောက်တုံးကြီးကိုပင်လယ်ထဲကနေဆဲယူကကြိုက်ထီးယိုတောင်ထိပ်ပေါ်ကဗုဒ္ဓစံတော်နဲ့အတူတီထားကိုးကွယ်စည်းခဲ့တယ်လို့ဆိုကြပါရယ်။အဲ့ဒီနောက်ကြိုက်ထီးယိုတောင်ပေါ်ကအဲ့ဒီကြောက်တုံးကြီးပေါ်မှာဇေဒီအစုတီထားကိုးကွယ်ပြီးတံမိုးမဖြတ်နိုင်တဲ့ဝတ္ထုပစ္စည်းတွေကိုထာပနာခဲ့ကြပါရယ်။ဒီလိုတက်ပယ်ပြီးတကိုးကြီးလာတဲ့ကြိုက်ထီးယိုတောင်ပေါ်ကကြောက်တုံးကြီးမြေမခရခြင်းဟာလေကမ္ဘာအထူးဆန်းဆုံးအံ့ဖွယ်အဖြစ်တည်ရှိနေတာကတော့အထူးဆန်းတော့မဟုတ်ပါဘူး Krishna Tobalo အိန္ဒိယနိုင်ငံမဟာဘူလီဖော်ရမ်မြို့ Ganesha Radha ဘိမှန်အနီးကထူးဆန်းတဲ့ကြောက်တုံးကြီးတစ်ခုဟာလေကမ္ဘာမြေရဲ့ဆွဲအားကိုစန့်ကျင်ပြီးတည်ရှိနေပါတယ်အဲ့ဒီကြောက်တုံးကြီးဟာလုံပတ်16ပေအလေးချိန်တန်250ခန့်လေးလံပြီးကျမ်းမြင့်ကနေ45ဒီဂရီတိမ်ဆောင်ပြီးဖြစ်တည်နေတာပါကုန်းမြင့်ပြည်ရဲ့စင်ကြီးရှော့တစ်ခုပေါ်မှာထူးထူးခြားခြားတည်ရှိနေတဲ့အဲ့ဒီကြောက်တုံးကြီးရဲ့တက်တန်းကနှစ်ပေါင်း1200ကျော်နေပြီးဖြစ်ပါတယ်1908ခုနှစ်မှာအစိုးရခေါင်းဆောင်အာသာလော်ရီကအဲ့ဒီကြောက်တုံးကြီးကိုအန်ဒီရရှိတယ်လို့ယူဆတာကြောင့်ကြောက်တုံးကိုတခြားနေရာပြောင်းဖို့အတွက်စင်ခွနကောင်နဲ့ဆွဲဖို့စူးစမ်းခဲ့ပူပါတယ်ဒါပေမဲ့ကဘာမြေကြီးကခွာမရအောင်ကန့်နေတယ်လို့အဲ့ဒီကြောက်တုံးကြီးဟာလေလုံးဝရွေးရှားသွားခြင်းမရှိပါဘူးဒေတာခန်တွေရဲ့ကိုပိုင်အယူဆဟိန္ဒူပုံမြင့်အရာကတော့နတ်ဖျားခရစ်ရှနာကငငယ်တုန်းကထောပတ်အရန်ကြိုက်နှစ်သက်ပြီးကောင်းငင်ဘောကနေနတ်ဖျားခရစ်ရှနာရဲ့ထောပတ်လုံးကြီးဟာမြေပြင်ပေါ်ကျလာခဲ့တယ်လို့ဆိုပါတယ်အချိန်ကြာလာတော့အဲ့ဒီထောပတ်လုံးကြီးကကြောက်တုံးအဖြစ်ပြောင်းလဲသွားခဲ့ပြီးမြေကြီးမှာခွာမရအောင်ကန့်နေတဲ့ခရစ်ရှနာကြောက်တုံးကြီးဖြစ်လာခဲ့တယ်လို့အယူအဆရှိကြပါတယ်ဟန်ချက်ညီတဲ့ကြောက်တုံး Nova Scotia မှာရှိတဲ့ခီးသွားတွေကိုထူးထူးခြားခြားဆွဲဆောင်တဲ့အရာကတော့ကမ္ဘာဆွဲအားကိုစန့်ကျင်ပြီးမြေကြီးနဲ့တောင်မထီပဲလေထဲမှာရပ်နေတဲ့ဟန်ချက်ညီကြောက်တိုင်ကြီးပဲဖြစ်ပါတယ်။တန်လိုက်အိမ်တစ်ခုလိုတော့တင်စားလောက်ရတဲ့ကမ္ဘာမြေကြီးရဲ့ဆွဲအားတက်ရောက်မှုမရှိပဲဒီလိုမယုံကြည်စရာကောင်းလောက်အောင်ကြောက်တုံးတွေရဲ့တည်ရှိနေပုံကတော့သိပ္ပံပညာဆိုင်ရာနိယာမတွေထက်ကျော်လွန်ပြီးထူးခြားတဲ့သိပ္ပံပညာရှင်တွေကတော့ဒီလိုဖန်တီးနိုင်ဖို့မဖြစ်နိုင်ပါဘူး။ဘာပဲဖြစ်ဖြစ်ဒီလိုတဘာဝလွန်ဖြစ်ရမျိုးတွေကတော့တမန်မဟုတ်ပဲဒီဟန်ချက်ညီညီနဲ့တွဲကြနေတဲ့ကြောက်တိုင်ကြီးဟာတင်းငယ်တဲ့အောက်ခံကြောက်တုံးရဲ့အစွန်းလေးမှာမိနေတာပဲဖြစ်ပါတယ်ဒီကြောက်တိုင်ကြီးကတော့သူ့အောက်မှာရှိနေတဲ့ကြောက်ရဲ့အစွန်းလေးကိုမိပြီးပေ30နီးပါးထောင်မှတ်နေတာဖြစ်ပြီးအချင်းကတော့6ပေနီးပါးရှိပါတယ်အမှတ်မထင်မဲကြီးလိုက်မယ်ဆိုရင်တော့ဒီကြောက်တိုင်ကြီးကရေထဲမှာပေါ်နေတဲ့ကြောက်ရုပ်တစ်ခုနဲ့တူနေသလိုလေဟာနယ်ထဲမှာလဲကျတော့မဲ့အတိုင်းမြင်ရပေမဲ့မုံတိုင်းတွေလှိုင်းလုံးကြီးတွေကတော့ဒီကြောက်တိုင်ကြီးကိုလဲမချနိုင်ပါဘူး Kirik Botan ကဘာမလူတိအများဆုံးကြောက်တုံးတွေလို့ဆိုနိုင်တဲ့ Kirik Botan ကြောက်ဆိုင်ကြီးတွေဟာကြီးလိုက်ရင်တော့တံမှန်ကြောက်တုံးတစ်ခုလို့ထင်ရပေမဲ့သူတည်ရှိနေတဲ့နေရာကတော့လူတွေကိုစိတ်လှုပ်ရှားစေမှာအမှန်ပါပဲဒီကြောက်တုံးဟာပင်လယ်ရေမျက်နှာပြင်အထက်ပေပေါင်း3300မြင့်တဲ့ကြောက်ဆိုင်တစ်ခုကြားမှာညှက်မိနေတာဖြစ်ပါတယ်အဲ့ဒီကြောက်တုံးကြီးယခုလိုဖြစ်နေတာဟာလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကတောင်တက်လာကြတဲ့ခီးသွားတွေဟာအဲ့ဒီကြောက်တုံးပေါ်တည်ရင်အဲ့ဒီကြောက်တုံးကအောက်ကိုပြုတ်ကြပြီးကြောက်ဆောင်ကြမှာညှက်မိသွားတာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်
ဒီကြောက်တုံးဟာနေ့စဉ်နှစ်တိုင်းခီးသွွားတွေကိုဆွဲဆောင်နေပြီးအဲ့ဒီကြောက်တုံးပေါ်မှာခဏလောက်ရက်ကြည့်ခြင်းသူတွေထိုင်ကြည့်ခြင်းကြတဲ့တမန်ခီးသွွားတွေအတွက်ကတော့ဒီနေရာဟာအမတန်ကိုအန္တရာယ်များတဲ့နေရာဖြစ်ပါတယ်ဒီကနေ့ထိပြုတ်ကျတဲ့သူတယောက်မှမရှိသေးဘူးဆိုပေမဲ့ကြောက်ဆောင်ပေါ်ကတိုက်ခတ်တိတ်လေးကပြင်းထန်လေးရှိတာမလို့ကြောက်တုံးပေါ်မှာတက်မယ်ဆိုရင်အမတ်မထင်ဟန်ချက်လွဲပြီးအောက်ကိုပြုတ်ကျသွားစေနိုင်ပါတယ်ပြင်းထန်တဲ့လေးတွေဘလောက်ပဲတိုက်ခတ်နေပါသေးသေးကြတာတစ်ခုကတော့အဲ့ဒီကြောက်တုံးကြီးဟာတလက်မတော်ရွှေသွားမှာမဟုတ်ပါဘူးဘေဒန်ရော့ဘေဒန်လို့ခေါ်တဲ့ဒီမော်ဆဆန်ကြောက်တုံးတွေနဲ့တဘာဝတရားရဲ့အစွဲအားကိုအသုံးပြုပြီးပညာရှင်တချို့ကတော့ဒီကြောက်တုံးတွေကိုပြုတ်မကြအောင်ဟန်ချက်ညီညီဖန်တီးနိုင်ကြပါတယ်ကျွမ်းကျင်တဲ့ဘဝပညာရှင်တယောက်ရဲ့လက်ထက်ကကြောက်ရိုင်းတုံးတွေဟာလက်ရမြောက်တဲ့အမှုပညာတစ်ခုဖြစ်သွားသလိုပုံသဏ္ဍာန်အမျိုးမျိုးနဲ့အရွယ်အစားမတူညီကြတဲ့ကြောက်တုံးတွေကိုတစ်ခုနဲ့တစ်ခုဟန်ချက်ညီအောင်ထပ်ပြီးလှပတဲ့မျှော်စင်တွေအဖြစ်မိနစ်အနည်းငယ်အတွင်းမှာတည်ဆောက်နိုင်တာဟာလေတကယ်ကိုအံ့ဩစရာကောင်းလွန်ပြန်ပါတယ်ဒီထက်ပိုပြီးအံ့ဩစရာကောင်းတာကတော့လှုပ်လီလှုပ်လက်ဖြစ်နေတဲ့ဒီကြောက်တုံးတွေအပေါ်မှာငှက်တွေဟာယုံကြည်မှုအပြည့်နဲ့နားဖို့စူးစမ်းကြပါတယ်နောက်ပြီးအဲ့ဒီဟန်ချက်ညီတဲ့ကြောက်တုံးတွေအပေါ်မှာငှက်တွေဟာအတိုက်ဆောက်ဖို့လဲစူးစမ်းကြပါသေးတယ်တခါတလေမှာတော့ကြောက်တုံးတွေဟာဟန်ချက်ပြတ်သွားပြီးပြိုကျသွားတာမျိုးတွေလည်းရှိကြပါတယ်။ Divasco Stone Divasco လို့ခေါ်တဲ့အဲ့ဒီကြောက်တုံးကြီးကတော့ကိုယ့်အပေါ်ကိုလိမ့်ကျလာတော့မဲ့ပုံတံထင်ရပေမဲ့အောက်ကနေထူးဆန်းတဲ့ဆွဲရတမျိုးကထိမ့်ညိပေးထားလို့ပြုတ်ကျခြင်းမရှိတဲ့အံ့ဩစရာကြောက်တုံးတစ်ခုဖြစ်ပါတယ်။ထန်ဒီရမျိုးရဲ့အရှိတောင်ပိုင်းက Venus မှာရှိတဲ့အဲ့ဒီကြောက်တုံးကြီးဟာအလေးချိန်အဖြစ်တန်ချိန်300ကျော်ရှိပါတယ်။တချို့သိပ္ပံပညာရှင်တွေပြောကြတာကတော့ Divasco ကြောက်တုံးဟာငြိမ်ငြိမ်လေးရက်နေခဲ့တာမဟုတ်ဘဲမတိမတအောက်ကိုဖြည်းဖြည်းချင်းရှော့ကျနေတယ်လို့ဆိုပါရယ်တကယ်ကိုဖြည်းချင်းစွာရှော့ကျနေတာကြောင့်လက်ရှိနေရာထိရောက်အောင်နှစ်ပေါင်း 8,000 ကြာမြင့်စွာရှော့ကျနေခြင်းဖြစ်တယ်လို့ဆိုကြပါရယ်ဒါပေမဲ့ကံမကောင်းစွာပဲ1912ခုနှစ်ဖေဖော်ဝါရီလ29ရက်နေ့မှာဒီကြောက်တုံးကြီးဟာအောက်ကိုကျပြီးနှစ်ချမ်းကွဲသွားခဲ့ပါရယ်ဒါဟာသူ့အနီးမှာရှိတဲ့မိုင်းရင်းလုပ်ငန်းကြောင့်လည်းဖြစ်နိုင်တယ်လို့ဒေတာခံတွေကခီးသွွားတွေကိုသူတို့နယ်ကကြောက်တုံးကကဘာဆွဲအားကိုကျော်လွန်ပြီးဘာနဲ့မှမထိပဲရှိနေတာကိုတက်တည်ပြလွန်းချင်တာကြောင့်လည်းဖြစ်နိုင်ပါတယ်။2008ခုနှစ်မှာတော့ဒေတာခံတွေဟာပျက်စီးခဲ့တဲ့ကြောက်တုံးကိုသူ့နဂိုနေရာမှာပြန်ထားဖို့အတွက်ဆွေးနွေးဆုံးဖြတ်ခဲ့ကြပြီးပုံတူကြောက်တုံးတစ်ခုကိုအဲ့ဒီနေရာမှာထားရှိခဲ့ပါတယ်။ဒါပေမဲ့သူတို့တွေဟာအံ့ဩစရာကောင်းလောက်အောင်ဟန်ချက်ညီတဲ့အရင်ကြောက်တုံးလိုမလုံနိုင်ခဲ့ကြပါဘူး။ဘာကြောင့်လဲဆိုတော့အစ်စ်ပြန်လှုပ်ထားတဲ့ကြောက်တုံးကကြောက်အစ်စ်နဲ့မဟုတ်ဘဲပလတ်စတစ်နဲ့လှုပ်ထားတဲ့ပုံတူပြရုပ်တသက်ဖြစ်နေတာကြောင့်ပဲဖြစ်ပါတယ်။ Birmingham Rock ကနရလိုနေရာမျိုးဒါမှမဟုတ်တောင်တန်းကြီးတွေစတဲ့ကဘာကြီးရဲ့အဝေးတနေရာမှာကဘာဆွဲအားကိုစန့်ကျင်ပြီးတည်ရှိနေတဲ့မော်ဆန်ဆန်ကြောက်တုံးတွေအကြောင်းကိုသင်စဉ်းစားမှုမယ်ဆိုရင်အဲ့ဒါထက်နည်းနည်းပိုပြီးထူးဆန်းတဲ့အရာတစ်ခုရှိနေပါသေးတယ်။အင်္ဂလန်နိုင်ငံမြောက်ပိုင်းကယော့ရှန်ကွင်းမြေနယ်မှာ Birmingham Rock လို့ခေါ်တဲ့ဘူမိဗေဒဆိုင်ရာအံ့ဩစရာကောင်းတဲ့ကြောက်တိုင်တွေရှိပါတယ်။ဟက်တာ20ကျဲတဲ့ area တစ်ခုထဲမှာအထူးခြားဆုံးပုံမှန်သဏ္ဍာန်နဲ့အရွယ်အစားရှိတဲ့ကြောက်တုံးတွေကိုလည်းတွေ့မြင်နိုင်ပါတယ်။တင်ကတာစိတ်ကူးကောင်းတဲ့သူတယောက်ဆိုရင်အဲ့ဒီကြောက်တုံးတွေရဲ့ပုံစံကလည်းတင့်ကိုအတွေးခေါ်တစ်ခုခုပေးနိုင်ပါလိမ့်မယ်။အမှတ်မထင်မဲ့ကြီးလိုက်မယ်ဆိုရင်သူတို့ရဲ့ပုံမှန်သဏ္ဍာန်ကဖားတကောင်လိုလိုတင်ကတကောင်လိုလိုဒါမှမဟုတ်လဲကခုံနေတဲ့ဝဝုံတကောင်လိုလိုတင်မြင်တွေ့ရမှာပါ။အဲ့ဒီနေရာမှာတွေ့ရတဲ့ထူဆန်းပြီးအတက်မဆုံးရက်နေတဲ့ဒီကြောက်တုံးကိုတော့ Idol Roll လို့ခေါ်ကြပါတယ်။ဒီကြောက်တုံးဟာဆိုရင်ကမ္ဘာမှာအထူးခြားဆုံးကြောက်တွဲတွေကတစ်ခုအပါအဝင်ဖြစ်တယ်လို့အမြင့်ပေ15ပေရှိပြီးတန်ချိန်200လောက်လေးလံပါတယ်။စုစုပေါင်းတန်ချိန်200လောက်လေးလံတဲ့ဒီကြောက်တုံးဟာထူဆန်းပြီးအလွန်သေးငယ်လွန်းလာတဲ့အောက်ခံကြောက်ပြားလေးပေါ်မှာဟန်ချက်ညီညီတည်ရှိနေတာဟာလေသိပ္ပံနေရာမှာသဘောတရားတွေကိုစန့်ကျင်လို့နေပါတယ်။ဒါပေမဲ့သိပ္ပံပညာရှင်တွေကဒီကြောက်တုံးကိုမဖြတ်ဘဲသူတို့ရဲ့အလေးချိန်ကိုဘယ်လိုတိုင်းတာလဲဆိုတာကတော့အတော်ကိုစိတ်ဝင်စားစရာပါပညာရှင်တွေရဲ့အဆိုအရကတော့လေတုတွေရေတုတွေကြောင့်အရွယ်ရောက်တဲ့ကြောက်တုံးတုံးဖြစ်လာဖို့ဆိုရင်နှစ်ပေါင်း 18,000 လောက်ကြာမြင့်တယ်လို့ဆိုကြပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ယခုတင်ဆက်ပေးခဲ့တဲ့ကြောက်တုံးတွေကတော့ယူဘပေဒဆိုင်ယာနိယာမာတွေကိုစိန်ခေါ်လိုက်တဲ့ကမ္ဘာအထူးဆန်းဆုံးကြောက်တုံးတွေပဲဖြစ်ပါတယ်ဒီကြောက်တုံးတွေထဲမှာဘယ်အကြောင်းအရာကပြိတ္တတို့ကိုအစွဲဆောင်နိုင်ဆုံးလဲဆိုတာကိုကွန်မန့်မှာပါဝင်ဆွေးနွေးပေးဖို့တောင်းဆိုရင်ဒီအစီအစဉ်ကိုဒီနေရာမှာပဲနှာခွင့်ပြုပါခင်ဗျာ